ကျေးဇူးအားကျွန်တော်ဒီလအလို့အတွက်ဆန်ပါလုပ်နေပါไอ้ลูกเค้าเอาเนาะไอ้นี่เมล่ำแม่เลี้ยงโหแม่มาอะเนี่ยอันนี้เนี่ยกูตัดไหนเนี่ยสักกันไปแล้วกูอยู่พี่แล้วอะไปจะว่าลูกเราดีเนี่ยนี่ต้องโดนไปรอบต่อคู่ก็เราเผื่อจะว่าเรามากูล้อๆเสร็จแม่มาอีกด้วย40จอชื่อแล้วเนาะพี่แม่มาแม่มาเนี่ยอันนี้แหละตะเกลือเราโหပြာဖန်ကိုကူညီတင်တယ်ဆိုလို့ရှိရင်တယောက်နဲ့တယောက်အလိုမျိုးကိုတငင်ချင်းပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်တငင်ချင်းပဲဖြစ်ကိုခင်တဲ့လူပဲဖြစ်ဆိုမျိုးပဲဖြစ်ဖြစ်ပြာဖန်မှာမှန်မှန်ဝင်ပြီးဖို့ဟိုတိုက်တွန်းပေးကြပါလို့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကကျွန်တော်တို့အခုဖန်တာလုပ်တယ်ပေါ့ဗျာဖန်တာလုပ်တယ်ဆိုတော့နောက်မျိုးတွေကတခြားမျိုးတွေပြီးတော့ကျွန်တော်တို့ကူညီပြီးတော့ແລະພັນຕາເລົ່າໄປນີ້ເດີ້ເອົາສະນັ້ນເຮົາເຈົ້າອະຄຸມາມາພໍເວຕະຈຸມາມາໄວ້ໃນຊີແລະອອສໂລໄວ້ພິພິລຽມມາຢໍພິແຕ່ພິພິອັນນີ້ມືດີມາແລ້ວເຈົ້າຕັດຫນາຍໃນບັກກະອຸມາພັນຕາເລົ່າໄປພິເດີ້ກະລູປຽຮາຟັນຄອນໂທຣແບບພິເປເປພິເປເຈົ້າລ້ວໄປລົຍວ່າແລ້ວເດີ້ເຈົ້າບອກຈິມມາແລ້ວກະລູປູພິເດີ້လူလို့ရအောင်လို့ဆိုတော့ကျွန်တော်လုပ်ထားပါတယ်เนาะဘာလို့ပြောလာစင်တိုင်းဒီမမမများအနေနဲ့အမြဲမပြတ်ကျွန်တော်ပြာပန်ကိုထည့်ပေးတဲ့အတွက်လည်းကျွန်တော်ပြာပန်ကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့နောက်တစ်ခုကပြာပန်ပေးမှလည်းလူကိုကြီးတောင်းတဲ့အဖွဲ့ရာ3-5ဘွဲလောက်ကျွန်တော်ရောက် message တွေရောက်နေတော့ဗျာအဲ့တော့ကျွန်တော်အခုလောလောဆယ်တော့ကျွန်တော်တို့ဟိုအကြောင်းတော့ပြန်ထားပါတယ်မကူညီစမ်းအခုကူညီဖို့မလွယ်သေးတော့လေဝေးချေအဲ့တော့နောက်လာမယ့်လတွေအတွက်ဆိုလို့ရှင်တော့ကျွန်တော်တို့ရောင်းစူးစမ်းပေးပါမယ်လို့ရေးတော့ပေါ့အောင်ရမယ်